ရားပြည်နယ်ရိုင်ကော်မြို့မှာဇန်နဝါရီလ10ရက်နေ့မနက်ခင်းကတိုက်ပွဲတွေအပြင်းထန်ဖြစ်နေပြီးစစ်ကောင်စီဘက်ကတိုက်လေရင်ရဟဲ့အနေနဲ့ပါဘုံကျဲတိုက်ခိုက်နေတယ်လို့ကင်းဒီဒေသခံပြည်သူ့ကာကွယ်အဖွဲ့တွေကပြောပါတယ်။ရိုင်ကော်မြို့နယ်မိုင်းလုံးရပ်ကွက်မှာတိုက်ပွဲအပြင်းထန်ဖြစ်ပွားနေတာဖြစ်ပြီးမြေပြင်မှာလည်းစစ်ကောင်စီဘက်ကတန်ကြက်ကယင်တစည်းအပါဝင်စစ်တင်အင်အားအများပြားသုံးကတိုက်ခိုက်နေတဲ့အပြင်လေကြောင်းပစ်ကူနဲ့ပါပစ်ခတ်တိုက်ခိုက်နေတာပါ။ကျတိုက်လေနှစ်စီးဟာ6ကြိမ်နဲ့မနဲ့ပြန်တမ်းပြီးဘုံကျဲတိုက်ခိုက်ခဲ့တယ်လို့အဲ့ဒီတိုက်ပွဲမှာပါဝင်တိုက်ခိုက်နေတဲ့ Greenie Democratic တူ KDF တာဝန်ရှိသူတူကဆိုပါရတယ်။အခုလေနဲ့ပြည်နေတာဒီကလေကခေါလာရှိပြီ။နာနာ၄၅လောက်လဲကိုတိုက်ပွဲပြန်ထန်နေတာ။တိုက်ပွဲဟာ6မိုင်ရှိမယ်။ဒေါ်ပိုးစီရှိမယ်။ဒွာတန်းရှိပန်ကန်မိုင်းလုံးတစ်ဆက်နေတယ်ပေါ့။မိုင်းလုံးဝင်ပါတယ်လား။လက်ရှိနေထားရာဒီမော့ဆို6မိုင်ဒေါ်ဘိုစီရွာတန်းရှိပန်းကန်မိုင်းလုံးစတဲ့နေရာတွေမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးအင်အားသုံးထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကို KNY ဒေသခံပြည်သူ့ကာကွယ်အဖွဲ့ပေါင်းစုံကပူးပေါင်းပြီးခုခံတိုက်ခိုက်နေတာပါအခုလက်ရှိဖြစ်ပွားနေတဲ့တိုက်ပွဲဟာဇန်နဝါရီလ9ရက်နေ့ကဖြစ်ပွားတဲ့တိုက်ပွဲထက်ပိုပြင်းထန်နေပြီးဒေသခံကာကွယ်အဖွဲ့ဝင်တချို့လည်းထိခိုက်ဒဏ်ရာရနေတယ်လို့ KDF တာဝန်ရှိသူကဆက်ပြောပါဗျာအဲကျွန်တော်တို့ပြတ်တော့ထိခိုက်တယ်ရတဲ့လူရရှိရကိုရှိတယ်။မနေ့ကပုံပြီးပြင်းနေတာ။ဘက်ကအင်အားများတယ်ကြာကျွန်တော်တို့ဒီစင်တာနဲ့လေစင်တာတစ်စီးပါမယ်ကြာ။ဝိုင်ကောမှာဖြစ်ပွားခဲ့တဲ့ဇန်နဝါရီလ9ရက်နေ့ကတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ရဲ့ပစ်ခတ်မှုကြောင့်အရဲသားအမျိုးသား၄ဦးသေဆုံးခဲ့ပြီးဒေသခံတထောင်ကျော်ထွက်ပြေးနေရပါတယ်။အဲ့ဒီဖြစ်ပွားခဲ့တဲ့တိုက်ပွဲဖြစ်စဉ်တွေနဲ့ပတ်သက်ပြီးစစ်ကောင်စီတာဝန်ရှိသူတွေကိုဆက်သွယ်မေးမြန်းလို့မရသေးပါဘူးခင်ဗျာ။စစ်တပ်ကအာဏာသိမ်းပြီးတနစ်နီးပါးကြာမြင့်လာချိန်မှာနိုင်ငံနဲ့လက်နက်ကန်ခုခံမှုတွေရှိနေပြီးအဲ့ဒီထဲမှာကင်းနီဒေသတွင်းကဒေသခံကာကွယ်ရေးအဖွဲ့တွေကရှေ့တန်းကနေပါဝင်နေပါတယ်။လက်ရှိအချိန်ညာကင်းနီဒေသအတွင်းတိုက်ပွဲတွေဟာနေ့စဉ်ဆိုသလိုပြင်းထန်နေပြီးကင်းနီတပ်မတော် KA နဲ့အတူကင်းနီမျိုးသားများကာကွယ်ရေးတပ် KNDF ရဲ့အပါအဝင်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ PDF အဖွဲ့တွေဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့တွေပူးပေါင်းပြီးစစ်ကောင်စီကိုတိုက်ခိုက်နေတာဖြစ်ပါတယ်ခင်ဗျာ။